ကရင်ဘဝနေမစင်းကြပါဘူး။ဘာဖြစ်လို့လဲဆိုတော့အခုဆိုလို့ရှိရင်လက်ထပ်ထိမ်းမြခြင်းဆိုရယ်စာချုပ်။လက်ထပ်ထိမ်းမြတဲ့အခါမှာပွဲလမ်းတပင်ကျင်းပတဲ့ဥမာ wedding service day တာရီယာကရင်ဘောတက်ဖို့အတွက်ပဲလုပ်နေကြတာမဟုတ်ဘူးလား။ကရင်ဘောကိုရိုးရိုးလေးတက်တာနဲ့ကရင်ဘောလူတကာကိုကြွားပြီးငါတို့တရားဝင်တက်မယ်ဟေးဆိုပြီးတော့ပြောတာနဲ့ဒါပဲကွာတယ်လေ။ဒါကြီးကိုဘာလို့ထူးပြီးတော့စွဖြူစင်ပြီးတော့ရှက်နေကြတာလဲ။တို့ပြန်မိတ်ဆက်ပြပါဦး။အဲလာနုကအရင်တော့အင်္ဂလိပ်စာဆရာမှဖြစ်ပါတယ်။နောက်ပြီးတော့2017ဆနှစ်ကနေစပြီးတော့မှလာနုမဲတွေကိုပေါ့နော်လေ့လာခဲ့တာ2014မှာစပြီးကိုကိုရိုင်းမဲတွေကို train လုပ်ပြီးတော့လာနုနိုင်ငံခြားကိုပို့ခဲ့ပါတယ်ရှင်။နောက် Mr. and Mrs. စုပေါင်းအယောက်50ကျော်ပေါ့။နောက်အိမ်တော်ရှင်နေမဲတွေနိုင်ငံခြားကိုပို့တာလာနုပထမဦးဆုံးစပြီးတော့လုပ်ခဲ့ပါတယ်ရှင်။နောက် single mother တွေလာနုတို့ဒီ happy wall မှာစပြီးတော့ promote လုပ်ခဲ့ရှင်2016မှာပေါ့။အဲ့ဒါဘယ်လိုစိတ်ကူးလဲဘယ်လိုရကြကြ။ဘာဖြစ်လို့ single mother ကိုလုပ်ခဲ့လဲဆိုတော့အိမ်တော်တွေပေါ့နော်သူတို့တွေအရွယ်အရန်ငယ်လုံးတော့အချစ်ဆိုတာနားမလည်ပဲနဲ့အိမ်တော်ကြည့်မိသွားတာတွေရှိရဲ။နောက်ပြီးတော့တကယ်ချစ်လုံးလို့လက်ထပ်ပြီးတဲ့အခါမှာကြာတော့မှပေါ့နော်စိတ်အမှန်တွေပေါ်လာပြီးတော့ကိုယ့်ယောက်ျားနှိပ်စက်လို့ကွဲခဲ့တာရှိရဲ။နောက်ပြီးတော့မိဘတွေကဝင်ပြီးပါကြတဲ့အတွက်ကြောင့်ပေါ့နော်သူတို့တွေရေဆက်ကနေပြတ်သွားတာရှိရဲပေါ့နော်ဒီလူတွေအတွက်အားမငယ်နေရဖို့အတွက်သူတို့တပါသေးတယ်ဆိုတာကိုပြမှုအတွက်ပေါ့နော်။နောက်ပြီးတော့သူတို့နောက်ထပ်အင်အားထူထောင်ခြင်းလည်းဆိုလို့ရှိရင်လည်းသူတို့အားမငယ်အောင်အသိမခံအောင်ဆိုပြီးမှလို့ single mother ပွဲကိုလုပ်ခဲ့တာပါရှင်။ MS ဆိုတဲ့ဘာလို့နာမည်လေးပါသူက Miss လို့တန်ထွက်တယ်ရှင်။တပင်လည်းမဟုတ်တပင်သူပေါ့နော်။တချို့ကကြတော့ဆုံးသွားတဲ့လူပဲဖြစ်ဖြစ်၊ကွဲသွားတဲ့လူပေါ်ပဲဖြစ်ဖြစ်တစ္ဆာမရှိဘူး။နင်းနောင်တယောက်ကိုနင်းကြိုက်တယ်ဆိုတော့မိန်းကလေးဆိုတာကဘလောက်ပဲတော်နေထက်နေပါစေ။သူတို့မှာအားကိုးဖို့ဆိုတာလိုအပ်တယ်လေ။ဥပမာပြောလို့ရှိရင်လာနုကအိမ်လေးတစ်လုံးဆိုလို့ရှိရင်ဘေးမှာတတိုင်းနေရဆိုတာရှိတယ်။တတိုင်းနေရမရှိလို့ရှိရင်ဝင်လာခြင်းနဲ့တူဝင်လာမှာပေါ့။ဒါကြောင့်မို့လို့လာနုကတတိုင်းအတွက်ကိုယ့်ကိုအားကိုးဖို့ကိုအားကိုးလို့ရတဲ့လူတယောက်ကိုပကုံးတစ်ဖက်ကိုပေါ့နော်။ရှာပါတယ်။ဒါကြောင့်မို့လို့အဲ့တော့အားပေးတဲ့အနေနဲ့လာနုနဲ့ single mom တွေလာနုကနေပွဲလုပ်ပေးခဲ့ရပါဒါမဲ့ကိုယောက်ျားရှာဖို့ပွဲလုပ်တာတော့မဟုတ်ဘူးเนาะလူတွေဝိုင်းပြီးတော့နှိမ်နေကြတာကိုခေါင်းပြန်မော့နိုင်ဖို့အတွက်ပွဲလုပ်ပေးရပါရှင်တော့လူလည်းဒါကြောင့်ပဲရှာခဲ့တယ်လို့ပြောပါလာနုကတော့ဒီပကုံးတစ်ဖက်ကတိတ်တော်ပြီးအချိန်တန်ပြီးလာနုငါးထိပ်စောင့်ခဲ့ပြီးအဲ့တော့အချိန်တန်ပြီးလို့ယူဆတဲ့အတွက်ကြောင့်လာနုပကုံးတစ်ဖက်ကိုပေါ့နော်တရားဝင်ရှာခဲ့တာဖြစ်ပါတယ်ရှင်ပြီးတော့လည်းဖရာလည်းပေးတဲ့အချိန်နဲ့ကြိုက်သွားတာဟုတ်ကဲ့ပြီးတော့လည်းဟိုရှင်းရှင်းပြောရင်ဟိုဘယ်လိုခေါ်မလဲဒီလိုမျိုးမချေညာလို့မရတော့တဲ့အခြေအနေဖြစ်လာအောင်လေလူတော်တဲ့ကိုပြန်ထွက်ပြီးဆိုတဲ့အချိန်မှာအထင်သေးကြတဲ့လူတွေလာနုရဲ့အလုပ်ကိုအမြင်မကျေဘဲနဲ့နားမလည်ကြဘဲနဲ့အထင်သေးကြတဲ့ယောက်ျားကြီးရှိတဲ့အချိန်လာနုကဘေးမှာအားကိုးဖို့ရှိမှာပဲအဆင်ပြေပါလေဒါကြောင့်မဟုတ်ဘူးလားလာနုကဒီလိုအလုပ်လုပ်ဖို့ဒီလို page တင်တယ်ဒီလိုပြောပြတယ်ဒီဟာတွေလောက်တာဒါဘယ်လိုစိတ်ကူးရတယ်ရှိလို့ရှိအော်ဟုတ်ကဲ့ရှင်အာလာနုကငငယ်လေးကအိမ်မှာကြတော့အငယ်ဆုံးနဲ့ဖြစ်တဲ့အခါကြတော့ထမင်းတို့ဟင်းတို့ပေါ့နော်အဲ့ခါကျတော့ကိုယ့်ရဲ့အရှိမကိုရှိတာကိုဂရုမစိုက်ဖဲနဲ့ပေါ့နော်သူတို့ရဲ့အိမ်တော်ကြီးအကြောင်းမျိုးပြောနေကြတဲ့အိမ်နီးနားချင်းတွေရှိတယ်အမျိုးတွေရှိရဲ့နောက်ပြီးတော့အတိမိတ်ဆွေတွေရှိတဲ့အချိန်မှာလာနုကဘေးကနေပြီးတော့နားထောင်နေသူအရင်နဲ့တတလုံးရှိခဲ့တာပေါ့နော်ဒီလူနဲ့ဒီလူနဲ့မကွဲတယ်နဲ့ဘာလို့ကွဲလိုက်ရတာလဲဆိုပြီးလာနုဘေးကနေဖြစ်တယ်ဒါပေမဲ့လာနုကပြောပိုင်권မရှိဘူးအဲ့ဒီအရွယ်အဲ့ဒီကာလာတော့ပေါ့နော်ဆိုတော့ဟဲ့နေတဲ့ယောက်ျားဒီလိုမျိုးဒီမိန်းမတယောက်နဲ့အပြင်သွားကွဲလိုက်ဆိုတော့လာနုကဘာလို့ကွဲရမှာလဲမိန်းမတယောက်နဲ့အပြင်သွားဘာလို့ကွဲရမှာလဲဖောက်ပြန်တာဘာလို့ကွဲရမှာလဲဆိုတော့လာနုကအဲ့လိုမျိုးစိတ်ကလေးရှိရငါအရွယ်ရောက်လာလို့ရှင်ငါဒါတွေကိုကူညီပေးချင်တဲ့သူဖြစ်ချင်တယ်ဆိုပြီးရဲ့အခါကျတော့လာနုအချိန်တန်တဲ့အချိန်မှာရင်ဖွင့်တာနားထောင်ပြီးရဲ့လူအနေနဲ့ပေါ့နော်လာနုအဲ့လိုမျိုးရက်တည်ခဲ့တာရှင်ဒါပေမဲ့ဟိုချီချီကျကျဘယ်လိုခေါ်မလဲဟို consult တဲ့အနေနဲ့တော့ရှိခဲ့တာမဟုတ်ပါဘူးရင်ဖွင့်တာကိုလာနုကတတိယလူအနေနဲ့နားထောင်ပြီးရဲ့ဆိုလို့ရှိရင်ဘက်လိုက်တာမရှိမဲနဲ့လာနုကတတိယလူအနေနဲ့ပြောပြလို့ရတယ်လေဒါဆိုလို့ရှိရင်မကွဲတင်တာမကွဲတော့ဘူးပေါ့နော်တချို့ကျတော့အနှိတ်ဆက်ခံနေရတယ်ဒါပေမဲ့တာသမီညံ့တာကြောင့်ဆက်ပြီးတော့နေနေရလို့ဆိုလို့ရှိရင်လာနုကမြောက်သေးတာကြိုင်နဲ့နှိပ်ဆက်တယ်လောင်ကစားလုပ်တယ်အချွေးတွေယူပြီးပြန်မပေးဘူးဒီလိုလူမျိုးဆိုလို့ရှိရင်တော့ target ကိုတန်းမမြောက်သေးတယ်။ partner main ကလေးတွေနဲ့ပေါ့နော်ရုံထင်းချောင်းထင်းနာမည်ထွက်တာတော့နည်းနည်းပေါ့ဟိုပေါ့နော်အပြင်စာလေးစားတာတော့ကတော့ပေါ့နော်အဆင်ပြေဖို့အတွက်လာမျိုးစိတ်ထားတယ်အောင်လာမျိုးတင်ပေးတယ်ရှင်ဟုတ်ကဲ့တော့လို့အဲ့လိုပြောမယ်ကိုကစေနာနဲ့တော့ပေါ့နော်နောက်ပြီးကိုကပညာပေးလက်ပြောလိုက်ရတော့ပေါ့နော်
အဲ့ဒါပြောပြောနေတာအိယဘောအကြောင်းတွေပါလာတော့အဲ့တော့လူပြအပြစ်မြင်တယ်အပြစ်ပြောကြတယ်အဲ့ဒါကြတော့ဘယ်လိုကြောက်ပြ Okay sex education ဆိုတာနိုင်ငံတကာမှာရှိပါတယ်အဲနိုင်ငံသားကိုရောက်နေသူတွေလည်းသိပါလိမ့်မယ်ရှင်အာဘယ်လိုခေါ်မလဲသူတို့ library မှာပေါ့နော်စာကြည့်လိုက်တယ်မှာဆိုလို့ရှိရင် health education sex education အများကြီးပဲသူတို့တွေစာအုပ်တွေအများကြီးပဲထွက်ထားပါတယ်ဘယ်လိုမျိုးရှိလဲဆိုတော့ကိုယ့်ရဲ့အမေကကြီးစားထားလို့ရှိရင်ဘယ်လိုမျိုးစိတ်ထားရမလဲကိုယ့်အမေကမွေးစားသားမွေးစားသမီးခေါ်လာလို့ရှိရင်ဘယ်လိုစိတ်ထားရမလဲဒါရီယာဆာဆောက်တွေထွက်ပါလေရှင်။လာနုရဲ့မြန်မာပြည်မှာတော့မသိခဲ့ပေမယ့်နိုင်ငံသားရောက်တဲ့အချိန်မှာလာနု e-learning library မှာငုတ်ထိုင်မနေ့ကနေများအထိပေါ့နော်။လာနုစာဖတ်ခဲ့ပါလေရှင်။အဲ့ဒီအချိန်မှာအော်လာနုတို့တွေကစာတွေကိုအလွတ်ချက်ခဲ့ရတဲ့ kit ကို10နှစ်တိတိကုန်ခဲ့ပါလား။တကယ်ပေါ့နော်စိတ်ထားတတ်အောင်ဖတ်ဖို့စာတွေအများကြီးလိုပြီးပါလားဆိုတော့လာနုသိလာရှင်။ဒါကြောင့်မမြဝေတာပါ။ဒါပေမဲ့အမြင်မကျတဲ့သူတွေကတော့လာနုအထင်သေးကြတယ်ရှင်။ဟုတ်။သူအမြင်မကျဘူးအထင်သေးဘူးလည်းမဟုတ်ဘူးနော်။sorry အဲသူတို့ပြောတဲ့စကားရှိတယ်။ဘာလို့ထုံးတယ်ဂရင်ဘောကမစင်ဘူး။ဟုတ်ပါရဲ့ရှင်။အာလူတိုင်းကတော့ဂရင်ဘောကနေမစင်ကြပါဘူး။ဘာဖြစ်လို့လဲဆိုတော့အခုဆိုလို့ရှိရင်လက်ထပ်ထိမ်းများခြင်းဆိုရယ်စာချုပ်။လက်ထပ်ထိမ်းများတဲ့အခါမှာပွဲလန်းတပင်ကျင်းပတဲ့ဥမာ wedding service day ဒါရီယာဂရင်ဘောတက်ဖို့အတွက်ပဲလုပ်နေကြတာမဟုတ်ဘူးလား။ဂရင်ဘောကိုရိုးရိုးလေးတက်တာနဲ့ဂရင်ဘောကိုလူတကာကိုကြွားပြီးငါတို့တရားဝင်တက်မယ်ဟေးဆိုပြီးတော့ပြောတာနဲ့ဒါပဲကွာတယ်လေ။ဒါကြီးကိုဘာလို့ထူးပြီးတော့စွဖြူစင်ပြီးတော့ရှက်နေကြတာလဲလို့။အဲ့တော့ဂရင်ဘောကိုတစ်ခါတက်ပြီးတော့တစ်ခါသုံးဖြည့်ရမယ်ဘဝမျိုးမရောက်အောင်ဒါမျိုးကတင်ပေးနေရပါရှင့်ဝိပန်လေးလို့ပြောဆိုနေတယ်ရှိတာပါနော်အာဒါတခါလေပြည့်စုံတိကျပြနေတယ်ရှင့်ဒီလိုလူတွေဘာလို့ပြောနေလဲအဲ့လိုဘာလို့ဆက်လုပ်သွားမယ်လှမ်းလို့ဘာလို့ရှိနေရှိတယ်ဟုတ်ကဲ့ရှင့်အာအခုဆိုလို့ရှိရင်ဒါမျိုးလူတွေကပြောရဲပေါ့နော်ဒီလှမ်းလို့ဒီလှမ်းလို့ထဲပေါ့နော်ငယ်တဲ့ကောင်လေးတယောက်ရဲ့အတွက်ကိုလှမ်းလို့ supporting ပေးတယ် supporting ပေးရစာငွေချင်းအင်အားပေးရမှာပါစိတ်တက်ခွန်အားလှမ်းလို့ပေးပေးရဲ့အချိန်မှာနေအရင်အောက်တယ်ပေါ့ဆိုပြီးတော့ပြောကြတယ်နေ့တန်နေ့အရွယ်နဲ့နေ့နာမည်နဲ့ဒီကလေးအတွက်ဘာဖြစ်လို့လိုက်နေရလဲပေါ့နော်အခုသူသွားရလိုက်ပြီးတော့သူငယ်ချင်းလေးနဲ့သူအလုပ်ကိစ္စတွေလိုက်ပေးနေဆိုနေ့အောက်တယ်ပေါ့ဆိုတော့လမ်းတော့ပြောရဲလမ်းတော့မစ္စတာရီမစ္စတီနိုင်ငံတကာမှာနာမည်ရဖို့အတွက်ဆိုလို့ရှိရင်လမ်းတော့မှာအောက်တယ်အတက်မရှိသူခဏလည်းကောက်သိမ်းပေးရပဲတကယ်ပွဲမှာသူထမိန်လည်းခောက်ပေးရပဲသူတို့ဂါဝင်ကြီးရချွတ်လိုက်လို့ရှိရင်လည်းသိမ်းပေးရပဲကိုယ့်ကလေးအောင်မြင်ဖို့အတွက်ဆိုရင်အောက်တယ်ဆိုလို့ရှိရင်အခုဒီကောင်လေးအတွက်ဆိုလို့ရှိရင်လမ်းတော့အနေနဲ့ပေါ့နော်သူတို့အတွက်ဆိုရင်လာနုအောက်တယ်ဆိုတာမရှိဘူးမိတာတရားမှာအောက်တယ်ဆိုတာမရှိပါဘူးလို့လာနုပြောပြချင်ပါတယ်ရှင်ဟုတ်အဓိကသူ့ဟိုတောင်းသူ့အောင်မြင်တိုးတက်ပါမယ်လာနုဘက်ကလည်းသူ့ကိုကူညီပေးလိုက်ရတဲ့အတွက်ကြောင့်ပေါ့နော်နည်းနည်းပေါ့တထောင်တည်းကကူညီပေးလိုက်ရတဲ့ကြောင့်လာနုလည်းပျော်နေမယ်ဆိုလို့ရှိရင်ပြစ်ဆုံးသမားပျော်နေဖို့အရေးကြီးရဲ့ရှင်ဟုတ်ပေါ့တို့ထုံလည်းရှိတယ်လုံးနဲ့ပြောနိုင်တယ်ဆိုတော့သူ့ဆောင်လို့ပေါ့အစစ်မရှိဘူးလားသူ့ဆောင်နေတာလာသားခဲ့တယ်အဲ့လာနုအရင်တော့ကတော့ပေါ့နော်ဟို Oramic Avia တော့ကတော့တရုတ်ဆောင်လုပ်ဖို့အတွက်လာပြီးတော့ကမ်းလှမ်းကြရရှိတယ်။အဲ့ဒီတုန်းကကျတော့လာနုကကိုယ့်ရဲ့အမျိုးသားရဲ့ဂုဏ်ပေါ့နော်အတွက်လာနုအနေနဲ့ဆရာကတော်အနေနဲ့ရက်တည်ခြင်းတယ်။အဲ့ဆိုရဲအခါကျတော့လာနုငြင်းငယ်တယ်ပေါ့နော်အခုချိန်မှာတော့တယောက်တည်းသမားဖြစ်တဲ့အချိန်မှာတော့လာနုဘဝမှာမှတ်ကြောက်လေးတစ်ခုနဲ့တရုတ်ဆောင်လုပ်ဖို့ချင်နေရှိ။အဲ့ဒီအခွင့်အရေးလေးပေါ့နော်လာနုနဲ့တင်းတော်တဲ့နေရာလေးမှာပါရင်လာနုလှုပ်ချင်ပါတယ်ဟုတ်